တယ်သူတို့မပြန်ရင်ကိုတို့လက်ထပ်မှာဖြစ်မှာသူကိုယ်တိုင်ရှုတွေ့ချင်စိတ်ပုံစံကိုဒီတူတူလောရတဲ့ခန်းတွေပေါ့အဲ့လိုလည်းလိုက်တော့မဟုတ်တိတ်မတွေ့ဘူးလေဟုတ်ဟုတ်ခန်းတွေအောင်ပို့တော့မလို့ခက်ခဲလို့ရှိအဲအိုလေအဲဟိုခန်းဆိုလို့ရှိရင်ရမုံကဒီအကွာအကွာရင်းလေးကအဖေနဲ့ကိုမင်းဦးနဲ့ပေါ့နော်ဒင်နာသမင်းစားဖို့ချိန်ထားရဲ့အဲ့ချိန်မှာအဖေမရောက်လာဘယ်နေမုံရောက်လာပေါ့အဲ့ခါမှာဆိုသူကအံ့ဩဝါရဲ့အံ့ဩဝါအချိန်မှာရမောကသူ့သွားပြီးတော့အာနည်းနည်းလေးပေါ့နော်ဟိုညူပြီးတော့ဟိုလိုဘယ်လိုပြောမလဲဟိုသွားပြီးတော့စစ်ကလေးပုံစံလေးပေါ့နော်အဲ့လိုလေးသွားလောက်တာအဲ့အဲ့ခါလေးဟိုမှာပြနေတယ်အဲ့ခါလေးအဲ့ဆိုတော့အဲ့ဆိုတော့ဘယ်လိုပြောမလဲအဲ့တော့ရမောပထမဆုံးတောင်းတောင်းဖြစ်နေတာပေါ့နော်လောက်တာအဲ့နဲ့ဆရာဦးမောင်ကအဲ့လိုမဟုတ်ဘူးတော့သမီးနည်းနည်းလေးပြော့ပြော့ပြီးတော့အကိုကလိကလိဖြစ်အောင်ပေါ့နော်အဲ့လိုပုံစံလေးလုပ်ပေးပါဆိုတော့အဲတေချာလေးတော့ကြိုးစားထားပါရဲ့ဟုတ်ဟုတ်လို့ပြစားကာတာလာပုံပြီးဆိုတော့ပေါ့နော်ဒါလေးရှက်တာလို့ပါတော့အဲ့စိတ်မျိုးအဲရေမောကလေအပြင်မှာရှက်တယ်ဒါပေမဲ့ရိုက်ခွေးမောရောက်ရင်တော့အဲ့လိုစိတ်မရှိတော့ဘူးဘာလို့ဆိုတော့ဟိုကိုအလုတ်ကအရေးကြီးတယ်လေဟုတ်လူဆိုတာတမီးရရမှာတော့ကြောက်စိတ်ကြီးရှိတတ်တယ်ချစ်ချီခတ်ကိုချစ်ချီခတ်နဲ့ထပ်မဖြစ်ပါနဲ့ဟုတ်ပါတယ်သူပညာမတတ်ဘူးစင်းရဲ့လေဒါပေမဲ့တမီးတို့ချစ်တယ်အဲ့ဘာဖြစ်လဲတဲ့ဇလန်းတို့အစ်ကတော့အခုနောက်ဆုံးရမဒီ room number ဆိုရဲဆက်ကထပ်ရိုက်ဖို့ရှိပါတယ်အဲ့ကတော့နောက်ဆုံးနေရဆိုတော့เนาะအဲ့လိုအာဒီဒီလခဲပဲရိုက်မှာပါရှင်ဟုတ်တောင်ကြီးမှာသွားရိုက်မှာပါ action car ပါဟုတ်ကဲ့ကြော်စုပါဟုတ်ဟုတ်ကဲ့ breathe ကြည့်ရမအများရန် RPV ချစ်ပေးရတဲ့အတွက်ကြောင့်မို့လို့အခုချိန်ဒီမဟုတ်ပေးမှာအဲ့မို့အနုပညာလှုပ်ရှားမှုကြီးကျဲသွားတဲ့အချိန်တိတိုင်အောင်တော့မှရမို့ပေးမှာအမြဲနေပေးတဲ့အတွက်ကြောင့်မို့လဲကျေးဇူးများကြီးတင်ပါရယ်အခုဟိုဘောနော်နောက်ထပ်ရမို့ရဲ့အနုပညာလှုပ်ရှားမှုကြီးလည်းအမြဲတမ်းအပေးပါရမို့နဲ့အတူလည်းအမြဲတမ်းရှိနေပေးပါလို့ကျေးဇူးများကြီးတင်ပါရယ်ကျေးဇူးပါရှင်